阿妹，天哪妈的，这有点欺负妈嘞！瞎说话，那没代表多了看嘛，已经考完了，还教着嘞。别嘛，就那第少看的嘞，都撇的，撇的时候嘞，无论无上事事也没说这个教我，他们瞎说个，我你都撇的对，对答案嘞，表情好的对，我你呢表情撇的对。啊，那看来点就对我呢，那看来点就对，然后啊，别的跟几个期末呢，适当呀的，啊，比较多的适当呀的，不呢，你格拉的偶尔啥东西不，心情不对，别的看看，心情好了，别的期末的呀，然后我见到别人来比较，心情嘛，提拔的不呢，现在你给我应该问那个嘞，别的期末我提拔的不呢，这。你格里沃拉萨，看你懂累的嘛，是不是？那么第，我那克多那，有一件阿皮，格里罗伊钢筋木那皮的温泥老街，温泥老皮，温泥老古，你啥东西那皮的？你在讲，古罗古杰伊罗奇木呢？古罗，今天新鲜金砖，古罗维皮西吧，今天弄这个这多亚里，古罗维皮西，今天第二年的嘞。kuro ya ti nyan pi si ba kuro ni nu ku pa ra de kuro le wa tu sa ka an na ma ta ta kin a me gladi dong le ma gladi o wa ra sa sa ma no shi bo lu prama prama di english ki sin twa de kha ma tu ye khana khana tu ye khana yok khana a ne chin jao gladi ma ni ge ya de chi ma tu english di ta ho ge de chi no english di ka lou ge de chi လုတ်ခဲ့တဲ့ချိန်ကြည့်လုတ်ခဲ့ပြီးတော့မှအဲ့ဒီချိန်တော့ဆိုရင်ဂရာဒီလူတွေကတအားပဲတအားဝမ်းမြောက်တယ်မနော်ရှင်ဘောလူရဲ့အင်္ဂလီကိုတအားဝမ်းမြောက်ပြီးတော့ရှင်ဘောလူကမျက်သူ့ရဲ့မျက်စိဟိုအတွက်အစားထိုးဖို့တဲ့သူတို့ထုတ်ပေးခြင်းနဲ့စိတ်ထိရောက်အောင်လို့တအားပဲစိတ်အားထက်သန်ပြီးတော့အဲ့ဒီလိုရောက်အောင်ရှင်ဘောလူကိုပေါ့နော်တအားပဲထောက်ပံ့မှုလည်းပေးတယ်တအားလည်းဘုံအားဖြစ်စေတဲ့ရာဆိုတော့လေတအားလည်းဝိုင်းမောက်ကြတဲ့ရာဖြစ်တယ်နော်အဲဒီချိန်တော့ဒုတိယဆင်ခီးဆင်ရောက်လာတဲ့ခါမှာကောရိန်လူဟိုရောက်လာတဲ့ခါမှာနော်ဒီချိန်မှာဒီဘာသာရေးတွေကဘာသာရေးတွေဒီမိုင်းတွေပေါ့နော်အရှင်ယူဂျူးလူမျိုးဘာသာရေးတွေထုံတဲ့ဆင်လာတွေကသူတို့အแทဟိုရောက်လာတဲ့ခါမှာနောက်ပြန်လဲတဲ့တတ်တာဖြစ်တဲ့ခါမှာနော်ရှင်ဘောလူကနေပြန်လေပြီးတော့သူတို့ကိုဒီဒီအာဗြဟံထဲသူရောက်အောင်မောရှိကိုတော့နှစ်သက်ကြတဲ့သူတွေဖြစ်တဲ့အတွက်ကြောင့်ဒီအာဗြဟံကိုနှစ်သက်ဖို့အတွက်အာဗြဟံစီကိုလမ်းညွှန်ပေးခဲ့တာဖြစ်တယ်နော်ဒီနှုတ်ကပတ်တော်အထဲမှာဆိုလို့ရှိရင်နော်ဒါကြောင့်ဒီနှုတ်ကပတ်တော်အငယ်14ထဲမှာခန်းကြီးတို့အငယ်14ထဲမှာကြောင့်မူကအာဗြဟံခံတော့ကောင်းကြီးမင်္ဂလာသည်ယေရှုခရစ်အားဖြင့်တပါးမျိုးသားတို့ထံတက်ရောက်သည်ဖြစ်၍ငါတို့သည်ဂရိတော်နှင့်ရှင်သောဝိညာဉ်တော်ကိုယုံကြည်ခြင်းအားဖြင့်ခံရမည်ကြောင့်သည်ဆိုပြီးတော့ပြောရတဲ့ခါမှာပေါ့နော်ကျွန်တော်တို့ကဒီဖျားသခင်ရဲ့ဖျားသခင်အဖြစ်အာဗြဟံအာဗြဟံကိုထားတဲ့ဂရိတော်ပေါ့နော်ဂရိတော်ရဲ့ကောင်းကြီးမင်္ဂလာကမြေကြီးမြေကြီးပေါ်မှာရှိတဲ့လူတွေအားလုံးအယောက်ကြီးတိုင်းပဲဖြစ်ပါတယ်ပေါ့နော်အဲကြောင့်ကျွန်တော်တို့အဲဂရိတော်ကဒီကားတိုင်မှာပဲခရစ်တော်ရဲ့ရင်းနှုတ်ခြင်းအမှုကပြည့်ပြည့်စုံမှာဖြစ်တယ်ပေါ့နော်ကားတိုင်ရဲ့ခရစ်တော်ရဲ့နဲ့ကိုရောရဲ့ဂရိတော်ကဒီကားတိုင်းမှာပဲပြည့်စုံတာကျန်တဲ့နေရာမှာမပြည့်စုံဘူးဖြစ်တယ်။အင်္ဂလီတရားကကျွန်တော်တို့ကအင်္ဂလီတရားဆိုတာကျွန်တော်တို့ကိုယ်တွေကအပြစ်လွတ်ခြင်းကိုဆေးကျော်ခြင်းကိုတန်ရှင်းဆေးကျော်ခြင်းတန်ရှင်းဆေးကျော်ခြင်းပြီးတော့ဒီကောင်းကြီးတို့ကိုလက်ခံရရှိအောင်မကောက်ဘူးနော်။အဲ့ဒီထက်သာလုံနဲ့ကျွန်တော်တို့ရဲ့ဝမ်းမြောက်ခြင်းအတွက်ကျွန်တော်တို့အထဲမှာဝမ်းမြောက်ခြင်းအနေနဲ့ကိဟုနေတဲ့ရခသိန်းပါဝင်တဲ့နော်သုံးပါးတပါးဖြစ်တဲ့အသက်ဖြစ်တဲ့အသက်ပေးတဲ့ဝိညာဉ်တော်ကခမဲတော်အပြင်နေကျွန်တော်တို့ထဲမှာရောက်ရှိလာခဲ့တာဖြစ်တယ်ပေါ့ဒါကြောင့်အတာဒီဥစ္စာကအမြင့်ဆုံးသောကျွန်တော်တို့ခံရတဲ့ကောင်းကြီးမင်္ဂလာဖြစ်တယ်ဘာမှုကစားတွေဖြစ်တယ်ကျွန်တော်တို့ရဲ့ဝေစုဖြစ်တယ်အဲ့ဒီဝေစုကိုကျွန်တော်တို့အရင်ဝမ်းမြောက်နိုင်ဖို့ဖြစ်တယ်အဲ့ဒီတဲ့ကြောင့်ဘောနောရှင်ဘောလူကဒါဒီဒီမှာရှိတဲ့လူတွေကိုအဲ့ဒီဝိညာဉ်ကိုရရှိတဲ့အတွက်ကြောင့်ဒီကိုနဲ့
ဒီအာဗြဟံကြီးကိုဥတီပြီးတော့ပို့ဆောင်ပေးတာကိုတွေ့ရတယ်နော်ကျွန်တော်တို့ကားတိုင်းအဖြစ်ပဲဒီဘုရောရဲ့ဂရိတော်ကပြီးပြည့်စုံတာဖြစ်တယ်ဆိုတဲ့အကြောင်းကိုပြောတယ်ကားတိုင်းလို့ပြောရင်ကျွန်တော်တို့ကဒီဖျားသခင်ရဲ့ဖျားသခင်ပြုတဲ့အဓိကအရာဖြစ်တယ်ပေါ့နော်အဓိကအရာဖြစ်တယ်အဲဒါမျိုးကားတိုင်းနဲ့ကြိုးခိုင်းသွားတဲ့ယုံကြည်သူရောက်ရှိတိုင်းကိုဒီပြန်လဲပြီးတော့ပြန်လဲတဖန်တစ်ပြဲခေါ်ဆောင်နေတဲ့အရာဖြစ်တယ်ဒါကြောင့်မို့ဒီကားတဲ့ဒီကျွန်တော်တို့အတွင်းမှာရှိတဲ့ဝင်ရောက်တည်ရှိနေတဲ့ပြည့်ညတ်တော်အောက်ကနေပြီးတော့ကျုံခန္ဓာမှာနေပြီးတော့ဒီပြည့်ညတ်အောက်ကနေလွတ်ပြီးတော့ဗောနော်ဒီဂရီတော်ဖြစ်တဲ့ဒီဗြဟ္မဉ္စတရားအောက်ကိုရောက်ရှိဖို့အတွက်ဒီအိမ်ကြီးတရားအဖြစ်ကလာဂလာဒီကူဒီရှိအောင်မှာထင်ရှားသွားလဲဟောပြောခဲ့တယ်ဒါတိတူအားပဲဝမ်းမြောက်ရှင်လန်းခဲ့တယ်ဟိုနော်ဒီအင်္ဂလိပ်စာသာကြားတဲ့ခါမှာတော်တော်လေးပျော်ရှင်ခဲ့တာဖြစ်တယ်ဗောနော်ဒါကြောင့်မို့သူတို့ရဲ့မြင်မျက်မှောက်ရှိမှာထင်လဲထင်ရှားခဲ့တယ်အဲ့လိုထင်ရှားရတဲ့နဲ့ပြန်လဲပြီးတော့ဒီဘာသာရေးတွေဝင်လာတဲ့ခါမှာဘာဖြစ်လာလဲဆိုတော့သူတို့ရဲ့အသက်တာမှာတစ်ခါပြန်လဲပြီးတော့ဒီအရာကိုဆွန့်လွတ်ပြီးတော့သူတို့ကမိုးရှိကိုဒီပေမိုးရှိရဲ့ပြည့်ညတ်ဒီကျမ်းတွေကိုအတိုင်းနှစ်သက်ကြပြီးတော့ဘာသာရေးပွဲတော်တွေနှစ်လာတွေရက်လာတွေနှစ်လာရပွဲဟိုပွဲတော်ဒီပွဲတော်လေးဇူးမပွဲတော်တအားကြီးပဲလို့ရအေးပြားလေးနဲ့ရုပ်တုကိုကိုွယ်ချင်းတွေရောတော့ရှက်ပြီးတော့ဒီအရာတွေဝင်လာတဲ့ခါမှာရှင်ဘောလူကသူစိတ်မေတ္တာညှိတွားစာနေပေါ့နော်ဒီရှင်နင်းစီကိုဒီဖျားရဲ့အထဲတွေကိုခရစ်တော်ထဲတွေကိုရောက်အောင်လို့ပို့ဆောင်ပေးခဲ့တာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်ယုံကြည်သူတွေကခရစ်တော်အထဲမှာခရစ်တော်ထဲကိုယုံကြည်လာတဲ့အခါမှာသူတို့ကဘာလို့ဝိညာဉ်တော်ကိုလက်ခံရရှိခဲ့တာဖြစ်တယ်။ဒါအဲကြောင့်မို့ခရစ်တော်နဲ့ဝိညာဉ်တော်ဟာခြားနားနေကြောင်းထင်မှတ်ဖို့အတွက်ရန်ရည်ကြီးရော။ခရစ်တော်ကိုအရှင်မြတ်ထမြောက်မှာကျွန်တော်အသက်ပေးတဲ့ဝိညာဉ်တော်ဆိုတာဖြစ်လာဖြစ်တယ်။ခရစ်တော်ကိုယုံကြည်တော့မှအသက်ပေးတဲ့ဝိညာဉ်တော်ကကျွန်တော်တဲကိုရောက်ရှိလာတာဖြစ်တယ်အသက်ပေးတဲ့ဝိညာဉ်တော်လို့ပြောရင်အရာပေါအားလုံးပါဝင်တဲ့ခရစ်တော်ဖြစ်တယ်ပေါ့နော်နဲသုံးပါးတပါးဖြစ်တဲ့ခရစ်တော်အဲ့ဒီခရစ်တော်ကိုယ်တိုင်အသက်ဖြစ်တယ်အဲ့ဒီအသက်ကိုယ်တိုင်ကကျွန်တော်တဲမှာရောက်ရှိလာတဲ့ခါမှာကျွန်တော်တို့ကဒီအရာကိုမွေ့လျော်ဝမ်းမြောက်ရှိဝမ်းမြောက်မွေ့လျော်ဝမ်းမြောက်ရမှာဖြစ်တယ်နော်အဲ့ဒီအရာကအဆုံးစုံဆုံးဖြစ်တဲ့ဒီထက်အဆုံးစုံဆုံးဖြစ်တဲ့အင်္ဂလိပ်တရားမရှိတော့ဘူးနော်ဒီအဆုံးစုံဆုံးကောင်းချီးလည်းဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့ကိုဒီဖျားသခင်ကကျွန်တော်အထဲထဲမှာနော်ဝိညာဉ်တော်အားဖြင့်အစဉ်သမဖြစ်အနည်းရဲ့စဉ်တိုင်းထောက်မှမပေးနေတာဖြစ်တယ်။ဒါကြောင့်မို့ဒီမပြောလဲဆိုတော့ဒီကျွန်တော်တို့ယုံကြည်သူတွေများအထဲမှာဒီအသက်ပေါ့သူတို့ကြီးအသက်လို့ပြောရလို့ရှိရင်ဒီသုံးပါးတပါးဖျားရဲ့အတက်ကကျွန်တော်တို့ထဲမှာကိန်းဝင်နေတဲ့ခါမှာကိန်းဝင်နေတဲ့ဝိညာဉ်ကကိုတော်ရဲ့ရဲ့ဝိညာဉ်ပဲဖြစ်တယ်ဗျာ။ဒါကြောင့်မို့ကျွန်တော်တို့အင်္ဂလိယာရဲ့အဆုံးတက်ကကောင်းကြီးလေးဖြစ်တယ်ဗျာ။ယုံကြည်ရကဝိညာဉ်တော်ကိုဒီယုံကြည်တဲ့ခါမှာဗျာ။ယုံကြည်တဲ့ခါမှာယုံကြည်ခြင်းအားဖြင့်ကြားနာခြင်းအားဖြင့်လက်ခံရရှိတဲ့ခါမှာဗျာ။ဒီခါမှာကျွန်တော်ပြည့်ညက်တရားအောက်ကနေလွတ်သွားတာဖြစ်တယ်။ဒါကြောင့်မို့ဒီအသက်ဒီကျွန်တော်တို့ထဲမှာအသက်ရှင်ခြင်းကဘောနောပြည့်ညက်တရားကိုစောက်ထင်းခြင်းကြောင့်မဟုတ်ခဲနဲ့ဘောနောကားတိုင်းမှာအသိခံပြီးတဲ့ပြည့်မြောက်ပြည့်စုံတဲ့ခရစ်တော်ကိုခရစ်တော်ကိုသူတို့ယုံကြည်ခြင်းကြောင့်ဖြစ်တယ်ဆိုတာကိုဟိုစားရတယ်ဘောနောဒါကြောင့်မို့ဒီကျွန်တော်တို့ရဲ့အတွေ့အကြုံထဲမှာဖခင်အသက်ရှိလာဖို့ဖခင်ရဲ့ဖခင်ဤမွေးခြင်းရရှိရန်အသက်မွေးဖွားသောအသက်အဖြစ်အသက်ရှင်လျှောက်လန်းဖို့အတွက်ဖခင်ရဲ့ရည်ရွယ်ချက်ကကျွန်တော်တို့ရဲ့ပန်းတိုင်ကိုပန်းနိုင်ကိုယူဆောင်လာခဲ့တဲ့အတွက်ဘောနော်ဝိညာဉ်တော်ဖြစ်ရှိခဲ့တာဖြစ်တယ်။ဒါကြောင့်မို့ပြည့်ညက်တရားကဒီထဲမှာပြည့်ညက်တရားပါတယ်ဘောနော်ပြည့်ညက်တရားကဖရာရဲ့ဖရာ၏ဓမ္မဟောင်းကာလမှာပေါ့စီမံကိန်းမှာဖရာနဲ့လူကြားဆက်သွယ်ပြီးတဲ့အရာပဲဖြစ်တယ်။ဒါယုံကြည်ဒီဖရာယာယီပဲဖြစ်တယ်ဘောနော်ခဏတာယာယီပဲဖြစ်တယ်။ယုံကြည်ခြင်းနဲ့အတူဖရာရဲ့စီမံကိန်းကိုတည်ဆောင်လာတဲ့အခါမှာဖရာသခင်အတွက်တခုတည်းသောလမ်းလဲဖြစ်တယ်ဘောနော်ပြည့်ညက်တရားအသွေးသားနဲ့ဆက်ဆိုင်နေပေါ့နော်အသွေးသားကြီးစူးစမ်းအထောက်မှုအပေါ်မူတည်တော့ကြောင့်ဟိုလားအသွေးသားပေါ့နော်ငါဤထင်ရှားခြင်းဖြစ်တယ်ဆိုပြီးတော့ဒီထဲမှာကြွေးမွေးထားတာဖြစ်တယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ယုံကြည်ခြင်းသည်ဝိညာဉ်တော်နဲ့ယုံကြည်ခြင်းကဝိညာဉ်တော်နဲ့ဆက်နွယ်တယ်ပေါ့နော်ခရစ်တော်ကိုတည်နာလေရတဲ့ဝိညာဉ်တော်ဤပြုပြင်ခြင်း
ကိုကိုးစားတယ်ဗောနော်တမဟောင်းကာလမှာငါနှစ်အသေးသားကပြည့်ညက်တရားကိုစောက်ထင်းရဖို့အသုံးချရသဖြင့်ရေကြီးသောခက်ကန္နာမှာပါဝင်နေဆိုပြီးတော့အဲကျင့်မှုထားတာဖြစ်တယ်ဗောနော်ဒါကြောင့်မို့ဟိုကျွန်တော်တို့ဓမ္မသစ်ကာလမှာခစ်တော်နဲ့ဘုရင်တော်ဟာငါနှစ်အသေးသားနေရာမှာအစာထုတ်ပြီးရတယ်ခစ်တော်နဲ့ဝိညာဉ်တော်ငါနဲ့အသေးသားနေရာမှာအစာထိုးပြီးတဲ့ခါမှာစာထိုးနေရာယူရခါမှာဘောနော်ယုံကြည်ခြင်းမှာပြည့်ညက်တဲ့နေရာမှာနေရာယူလာခဲ့တာဖြစ်တယ်။အဲဝိညာဉ်တော်နဲ့ခစ်တော်နဲ့ဝိညာဉ်တော်လို့ပြောလို့ရှိရင်ဘောနော်တချို့လူတွေကအဲဝိညာဉ်ခစ်တော်နဲ့ဝိညာဉ်တော်ခွဲတယ်ဆိုပြီးတော့အဲပြောကြမှာဖြစ်တယ်နော်။ဒီအရာကနားလည်ဖို့အတွက်ဒါပဲအဲလေးနဲ့တဲ့အရာလည်းဖြစ်တယ်။တွင်းနဲ့ဆိုင်တဲ့အရာလည်းဖြစ်တယ်။ခစ်တော်အတိခံရှင်မထမြောက်မှာခရစ်တော်ကိုယုံကြည်မှဝိညာဉ်တော်ကတပည့်ရဲ့ဝိညာဉ်တော်ကကျွန်တော်ထဲကိုရောက်ရှိလာတာဖြစ်တယ်။ဒါကြောင့်မို့ယုံကြည်ခြင်းကိုဒီကြားနာခြင်းအဖြစ်ထွက်ပေါ်လာတဲ့ဝိညာဉ်တော်ကိုလက်ခံဖို့ရတဲ့ဖျားဖွပြတဲ့လမ်းပဲဖြစ်တယ်နော်။ဒီကဖျားဖွပြတဲ့လမ်းပဲဖြစ်တယ်။ဒါကြောင့်မို့ဒီရှင်မြတ်ထမြောက်ခဲ့တဲ့ခရစ်တော်တည်းဥရောဝိညာဉ်တော်ရဲ့အတက်ကကျွန်တော်ဒီတို့ကြာဆင်းတဲ့ကြာဆင်းသွားတဲ့လူတွေအသေးသားအပြစ်နဲ့တည်ခြင်းဖြစ်လာတာဖြစ်တယ်။အဲကြောင့်မို့ကျွန်တော်တို့ကဝိညာဉ်တော်အဖြစ်အစပြုပြီးတော့ဗောနော်အသေးသားအဖြစ်စုံလင်ခြင်းရှိရင်စူးစမ်းခြင်းမျိုးမရှိရဘူးနော်စူးစမ်းခြင်းမျိုးမရှိရဒါကြောင့်ကျွန်တော်တို့ရဲ့စူးစမ်းလို့ဆောင်ခြင်းအဲကျွန်တော်တို့ရဲ့စူးစမ်းခြင်းအဲကျွန်တော်တို့စူးစမ်းအထုတ်နေခြင်းမဟုတ်ဘူးဗောနော်ဒီမွေလျော်ဝမ်းမြောက်ဖို့ပဲဖြစ်တယ်ဒီဝိညာဉ်ဒီဟိုဒီကျွန်တော်တို့ဒါကြောင့်မို့ရှစ်ပေါ်တို့ကနေလို့ဒီဝိညာဉ်တော်ကိုစခံပြီးတော့မှအဖြစ်လို့ဗောနော်ဒီဝိညာဉ်တော်ဒီပြည့်ညက်တရားအဖြစ်တကူပြတာလေဗောနော်ဒီယုံကြည်ခြင်းအဖြစ်ဖြောင့်မဲ့ယုံကြည်ခြင်းဖြောင့်မဲ့ခြင်းအဖြစ်ဒီတကိုးကိုပြသလားဆိုပြီးတော့ပြောတဲ့ခံပါဘူးเนาะဒီရာကဘာဖြစ်လို့လဲဆိုတော့သူတို့ရဲ့မှာကြဆင်းသွားတဲ့အရာသူပြန်လဲပြီးတော့ကြဆင်းသွားပြီးတော့မှကြဆင်းသွားတဲ့အရာပဲဖြစ်တယ်ဒီပြည့်ညက်တရားရဲ့ခေါ်ဆောင်တော်ရဲ့ကိုလိုက်သွားတဲ့ခံပါသူကြဆင်းသွားတဲ့အုံတော်တဲ့ခံပါသူတို့စိတ်ထဲမှာဩဒီပြည့်ညက်တရားကိုစောက်ချောက်လို့ဒီတကိုးရရှိတယ်เนาะတကိုးရရှိတဲ့ပုံစံမျိုးနဲ့တက်ရောက်တဲ့ခံပါရှင်ဘောလူကအဒီရကောနော်အဲသူတို့ဒီလေးလေးလက်လက်နဲ့သူတို့ကိုရှင်းပြခဲ့တာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ရဲ့ဒီရဲ့ပန်းတိုင်ကျွန်တော်တို့အဆုံးစုံဆုံးပန်းတိုင်ကကဲမှာအင်္ဂလိပ်တရားစစ်မှန်တဲ့အင်္ဂလိပ်တရားကိုဟိုကြားနာပြီးတော့မှအင်္ဂလိပ်တရားနောက်ကိုပဲလိုက်ဖို့ပဲဖြစ်တယ်ဗောနော်။ဒါကြောင့်အင်္ဂလိပ်ရနဲ့လွဲချော်သွားတဲ့အရာမှန်တယ်များကတကယ်မှာဟိုလမ်းဆုံးမလှအောင်ဖြစ်တယ်။ဟုတ်နော်ဂရာဒီလူတို့ကဒီဂျူးဘာသာတရားနဲ့ယုဒုကိုးကွယ်တဲ့ယုဒုကိုးကွယ်တဲ့ထမ်းမှလည်းပြောင်းလဲလာပြီးတော့မှခစ်တော်နဲ့သူတို့ရဲ့ယုံကြည်ခြင်းကြောင့်သူတို့ရဲ့ခစ်တော်တဲ့ကိုသူတို့ကအရင်တော့ကတော့ဒီယုဒုကိုးကွယ်ကြတဲ့လူတွေဖြစ်တယ်နော်ကိုးကွယ်ဒါပေမဲ့ခစ်တော်တဲ့ကိုရောက်ရှိလာကမှသူတို့ကညှင်းဆဲခြင်းခံရတာဖြစ်တယ်ညှင်းဆဲခြင်းခံရတဲ့ခါမှာအရှင်ဘောလူကဒီသူတို့တွေပြန်လဲပြီးနောက်ပြန်လှည့်သွားတဲ့ခါမှာဩဘာဖြစ်လို့ဒီလောက်ထိပေါ့နော်ခစ်တော်ကိုယုံကြည်ပြီးတော့မှညည်းစဲခံလောက်ထိအောင်လို့ဟိုဝမ်းနဲ့ချင်းခံရဲထိအောင်လို့ခံပြီးတော့မှဒီຢာတွေကအချင်းဤတက်တက်ပဲခံကြသလားဆိုပြီးတော့ဘောနော်ဒီပြန်လဲပြီးသူတို့ကိုပြန်လဲခေါ်ဆောင်ခဲ့တာဖြစ်တယ်ဘောနော်ဒါကြောင့်မို့ဟိုကျွန်တော်နေဒီဖះရဲ့အစီမံကိန်းကိုဖြည့်ဆည်းဖို့အတွက်ဒီပေးဆောင်တဲ့စာတန်ကတော့ဒီစာတန်ကလူနဲ့ဖះကြားမှာဖျားပေးထားတယ်ဖျားအရန်သားပေးထားတယ်ဒီပြည့်ညက်တော်ကိုအသုံးပြုတာဖြစ်တယ်နော်ပြည့်ညက်တော်အသုံးပြုတာဖြစ်တဲ့ကြောင့်လိမ္မာပတ်နဲ့စွာနဲ့ရှိတယ်ဒီအရာကိုကျွန်တော်တို့သိပြီးတဲ့အခါမှာလိမ္မာပတ်နဲ့စွာနဲ့ဒီဆရာတန်လုတ်တဲ့ကိုဖျားဖွင့်ပြတဲ့အခါမှာပေါ့သိလာတဲ့အခါမှာပေါ့နော်ဒီကျွန်တော်တို့ကလိမ္မာပတ်နဲ့ဖို့အရန်မဲ့လို့ရတယ်ပေါ့နော်ပြည့်ညက်တရားကြဆင်းသွားတော့လူရဲ့စိတ်ဆန္ဒဖြစ်တယ်ဗောနမိမိကိုယ်ကိုထင်ရှားရတယ်မိမိဖြောက်မှတ်ခြင်းကိုရရှိရန်အတွက်စောက်ထင်းကြတဲ့အခါအလွဲသုံးခြင်းအဲလွဲသုံးခြင်းပြုခြင်းဖြစ်ခဲ့ရတာဖြစ်တယ်ဗောနပြည့်ညက်တရားအခုပြုလို့တခါမော်ဒီပြည့်ညက်တရားကိုပြန်လဲစောက်ထင်းခြင်းစောက်ထင်းမှုပြန်လဲစောက်ထင်းမှုသူတို့အထဲမှာဝင်လာတဲ့အခါမှာသူတို့ကကြာဆင်းသွားခဲ့တာဖြစ်တယ်ဒါကြောင့်မို့ဒီအောင်းနေကရှင်ဘောလူကနေပြီးတော့အပြန်လက်ထဲဒီဒီမိုးရှိကိုနှစ်သက်တဲ့လူတွေဒီဟိုအပြန်ထဲကိုပို့ဆောင်အပြန်ထဲကိုရောက်အောင်လို့သူတို့ကပို့ဆောင်ပေးခဲ့တာဖြစ်တယ်။ဒါကြောင့်မို့ဒီဒီကျမှာဆိုရှင်အငယ်โอเคရှင်ငယ်ဆက်တဲ့နှစ်ထဲမှာဆိုရင်ပြည့်ညက်တရားမူကားတဲ့ယုံကြည်ခြင်းနဲ့မဆက်ဆံအောင်ထိုခြင်းကိုကျင်တော်သူဒီထိုခြင်းအပြည့်အသက်ရှင်လင်းမြူဆိုပြီးတဲ့ပြည့်ညက်တရားက
ယုံကြည်ခြင်းနဲ့မဆက်ဆိုင်ဘူးပေါ့နော်ဆက်ဆိုင်လည်းဆက်ဆက်မှုလည်းမရှိဘူးဒီပြည့်ညွတ်မျိုးယုံကြည်ခြင်းကကျမ်းနာခြင်းအားကျမ်းနာခြင်းအဖြစ်ပဲအဲကျမ်းနာခြင်းအဖြစ်ပဲဖြောက်မတ်ခြင်းဖြောက်မတ်တူတူဖြစ်တယ်ပေါ့နော်ဒါကြောင့်မို့ဒီဖြောက်မတ်ယုံကြည်ခြင်းအဖြစ်ကျမ်းနာခြင်းအဖြစ်ဖြောက်မတ်တူတူရှိပြီးတော့အသက်ရှင်နေတဲ့ဒီဖြစ်တယ်ဆိုတာကိုဟိုပြောထားတဲ့ခံပါပေါ့နော်ဒီကျမ်းတို့ကျမ်းတို့ကျွန်တော်တို့ဒီခရစ်တော်ကကားတိုင်းပေါ်မှာကျွန်တော်တို့ကိုစားဒီခံခြင်းမှာကျွန်တော်တို့ကပြည့်ညက်တရားနဲ့အချိန်ကြီးလက်မှအလွတ်ယုံတာမကဘူးเนาะကျွန်တော်တို့အတွက်ချိန်ချင်းလက်ခံဖြစ်ခဲ့တယ်เนาะအဲ့ပြည့်ညက်တရားကချိန်ချင်းလူကြီးအပြစ်မှလူကြီးအပြစ်မှထွက်လာခြင်းဖြစ်တယ်ဘာလို့ကိုတော်ကကျွန်တော်တို့ကျွန်တော်တို့အပြည့်ညက်တရားကြီးချိန်ချင်းမှရွေးနှုတ်ပေးခဲ့တယ်ဖြစ်တယ်ကိုဒီကားတိုင်းမှာကားတိုင်းမှာဒီကားတိုင်းမှာတခင်ရှုကကျွန်တော်တို့ဒီချိန်ချင်းခံတဲ့ပြည့်ညက်တရားကိုစောက်ရှောက်တဲ့လူမှန်တွေများကပြည့်ညက်တရားအောက်မှာရှိတဲ့လူမှန်တွေများချိန်ချင်းခံတဲ့သူပဲဖြစ်တယ်เนาะဒါကြောင့်ချိန်ချင်းခံတဲ့လူအားလုံးကဒီအားလုံးကကိုယ်မကားတိုင်းမှာတရားအရဆိုရင်ကားတိုင်းမှာတင်သက်ခံမှာဖြစ်တယ်။ဒါသခင်ယေရှုကကားတိုင်းမှာကျွန်တော်တို့ရဲ့ကိုယ်စားကျွန်တော်တို့ရဲ့ချိန်ချင်းတွေကိုယ်စားကားတိုင်းမှာတက်ချင်းခံခဲ့ရတာဖြစ်တယ်။ဒါကြောင့်မို့ဒီကားတိုင်းအားဖြစ်ပဲကျွန်တော်တို့ကဒီလွတ်မြောက်ခဲ့တာဖြစ်ဒီရတဲ့အားထဲမှာစာတန်ရဲ့လက်ကွက်ထဲကနေလွတ်မြောက်လာပြီးတော့မှဒီရကိုယုံကြည်ခြင်းအားဖြင့်ဖြောက်မတ်တဲ့သူတွေဖြစ်သွားတာဖြစ်တယ်။ဒါကြောင့်မို့ဒီကျွန်တော်တို့ဒီ glady လူလို့ရော်ဒီလောက်ထိဒီအားတဲ့ဒီလောက်ထိဘောနော်သူတို့ထဲမှာတအားကိုပျော်ရှင်ဝမ်းမြောက်စွာနဲ့ရှင်မောလူကိုမျက်စိရောမှထုတ်ပေးလောက်တဲ့အထိအောင်လို့သူတို့အတ္တတာမှာအဲ့လောက်ထိအောင်ပြောင်းလဲခဲ့ပြီးတော့မှဒီကောင်းလဲဆိုတော့နောက်ပြန်လှည့်သွားတာဖြစ်တယ်။ဘာသာရေးတွေဂျူးဘာသာရေးတွေဝင်လာတဲ့ခါမှာအဖြစ်တယ်ဗောနော်ကျွန်တော်တို့ဒီနှုတ်ကပတ်တော်ကိုစားသုံးနေတယ်အဲ့နှုတ်ကပတ်တော်စားသုံးနေတဲ့အခါမှာအဲကျွန်တော်တို့လည်းဖြတ်ကျော်ရတာတွေအများကြီးပဲရှိတယ်ဝင်လာတယ်အားဒါရဲလွဲမားတဲ့ຢာတွေတချို့တို့ချင်းအဲပြောကြတယ်အများကြီးပဲဗောနော်ဒီရှိပဲရှိတယ်ဒီຢာကကျွန်တော်တို့ကတကယ်ဒီနှုတ်ကပတ်တော်ကဒါအရသာရှိရသာရှိတဲ့တုံးဆွဲနေတဲ့အခါမှာဗောနော်ကျွန်တော်ဒီຢာကိုဟောသူရဲ့သူရဲ့ပြောတဲ့စကားတွေကိုကိုကြားရောင်ပြီးတော့နောက်ပြန်မလဲဘူးဘယ်ရမ်းမဲ့ရေးကြည့်တယ်ဗောဒီနှုတ်ကပတ်တော့ကတကယ်ပဲနားမခံတဲ့လူတွေတော့ကတော့ဗာကလေးဆိုတော့သူတို့ဖြစ်သေးတယ်မှာဟောအနာဘောဒုက္ကြသူမျိုးပဲလို့မှဘာသာရေးတွေမှာပဲရှိနေလို့ရှိရင်ဘာသာရေးတွေကဒီຢာကဒီနှုတ်ကပတ်တော့ကဘာသာရေးရနဲ့လွတ်မြောက်ခြင်းရခွင့်ကိုရရှိတဲ့အရာပဲဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဒီအတ္တမှာဒီကမဲဆိုတော့ဒီရှင်ဘောလူရဲ့ရှင်ဘောလူကဒီຢာထဲကနေလွတ်မြောက်အောင်လို့ဆိုပြီးတော့ဒီဂလာတိလူမျိုးတွေကိုဟောဒါဆွဲခေါ်ပေးခဲ့တာဖြစ်တယ်။ဒါကြောင့်မို့ဒီအပြန်ကဒီအင်္ဂလိပ်တရားကတရင်ကောင်းကတပရင်းညင်ဖြစ်ပြီးတော့ဗောနော်ဗလိန်ညင်ကခစ်တော်ဖြစ်တယ်ဗောနော်အင်္ဂလိပ်တရင်ကောင်းကဖျားပေးထားတဲ့အရာပဲဖြစ်တယ်။ဒါကြောင့်မို့ဖျားရဲ့ဂရီတော်ဒီဖျားကဖျားရဲ့ဂရီတော်ဖြစ်တဲ့ဂရီတော်ကအရင်ဦးဆုံးပေးခဲ့တာဖြစ်တယ်ယေဟူးသုံးပေးခဲ့တာဖြစ်တယ်။ဒါကြောင့်ဘုရားရဲ့ဂရိတော်ကိုယေဟူးသုံးပေးပြီးနှစ်ပေါင်း430ကျော်တော့မှဒီပြည့်ညက်တော်ကိုပေးခဲ့တာဖြစ်တယ်။ဒါပေမဲ့ပြည့်ညက်တော်ကယေဟူးသုံးကျခဲ့တာဖြစ်တယ်နော်။ဘုရားအပြင်အားဖြင့်ပေးတဲ့ဂရိတော်ကနောက်မှကျခဲ့တာဖြစ်တယ်။ဒါမှသခင်ယေရှုကပြောတယ်အရင်ကျတော့ရသည်နောက်ကျလိမ့်မယ်ပေါ့နော်။နောက်ကျတော့ရသည်အရင်ကျလိမ့်မယ်ဖြစ်တယ်။ယင်ကျတဲ့ဒီပြည့်ညက်တော်ကနောက်ချန်နေခဲ့ရမှာဖြစ်တယ်နော်။နောက်မှကျတဲ့ဒီဂရိတော်နဲ့ဆိုင်တဲ့ပရိညင်ဖြစ်တဲ့အဲအရာကကျွန်တော်တို့အရင်ဦးဆုံးကြပြီးတော့အရင်ဦးဆုံးလွတ်မြောက်ခြင်းရရှိခဲ့တာဖြစ်တယ်ဗောနော်ဒါကြောင့်ဖြစ်တယ်ဆိုတော့ကိုစားရတာဖြစ်တယ်အဲကြောင့်ကျွန်တော်တို့ရဲ့အတ္တတာပါဗောနော်ပြည့်ညက်တရားကဖျားနဲ့အရှိလူတို့ကြားမှာဆက်သွယ်ပြီးတဲ့အရာဖြစ်တယ်ဆိုပြီးတော့စားရတယ်ဂရိတော်ဟိုကနဲ့ဂရိတော်ဟူဒီကားတဲ့နဲ့ဂျားခန့်လူမလိုပဲနဲ့ဂရိတော်ကိုလက်ခံတော်သူဦးအားဖျားသခင်ကိုတော်တိုင်းတိုက်ရိုက်ပြီးသောအရာဖြစ်တယ်တဲ့သို့သောပြည့်ညက်တရားကိုလေးစားပြည့်ညက်တရားတာဝန်တာရှိရမှာပြည့်ညက်တရားကိုတော့ကျွန်တော်ကလေးစားဖို့လေဝန်တာရှိရမှာဖြစ်တယ်ဒါကြောင့်မို့အာကိုရန်လို့မဟုတ်ဘူးเนาะအာကိုဖို့မဟုတ်ဘူးဂရိတော်ပြီးသောဖျားသခင်ဘောမိကိုအာကိုခြင်းပြီးလေးစားခြင်းဖြစ်တယ်ဆိုပြီးတော့ဒီထဲမှာအကျဉ်းပူထားတာဖြစ်တယ်။ငွေ27မှာဆိုလို့ရှိရင်ဘာလို့အဲ့ဒီအသက်ကိုအဲ့ဒီ
သူတက်ကိုတဲ့ပေးရန်အတွက်ဖြောင့်မတ်ခြင်းရှိရမှာဖြစ်တယ်တဲ့ယင်းဖြောင့်မတ်ခြင်းကပြည့်ညက်တရား၌မရှိဘူးနော်ခစ်တော်၌သာရှိတယ်ဆိုပြီးတော့အဲပြောတော့တာဖြစ်ချင်ပြည့်ညက်တရားကကျွန်တော်အသက်ကိုမပေးဆန်းနိုင်ပါဘူးဒါကြောင့်ပြည့်ညက်တရားကအသက်ကိုမပေးနိုင်ဒီမှန်လို့ရှိရင်အဲပြည့်စုံလာမှာဘူးနော်တကူလည်းမရနိုင်ဘူးဖြောင့်မတ်ခြင်းလည်းအဲလည်းမရှိဘူးဒါကြောင့်ဒီဂရီတော်နဲ့ဆိုင်တဲ့ဝိညာဉ်တရားကတော့ဖြောင့်မတ်ခြင်းလည်းရှိတယ်အဲအတက်နဲ့ပြည့်စုံမှုလည်းခြင်းလည်းရှိရယ်နဲ့လွမြောက်ခြင်းလည်းရှိတယ်ဒါခြင်းလည်းရှိရယ်ဆိုတော့ကိုပြောကြတာထောင်မှုဒီအငယ်20နှစ်မှာဆိုလို့ရှိရင်ကျင်းဝေးရတဲ့ຢာပါထောင်မှုတို့ကအချင်းသားများကိုချုံနှောင်ထိန်းသိမ်းထားနိုင်တကယ်လို့မကုတ်ဘတ်တော်သည်လေအပြစ်အောက်၌ရှိသောလူအပေါင်းတို့ကိုချုံနှောင်ထိန်းသိမ်းနိုင်တယ်ဒါကြောင့်ပြည့်ညက်တရားမှုကပြည့်အချင်းသားများအားထိန်းသိမ်းစောင့်ရှောက်ခြင်းကမဆွမ်းနိုင်ဘူးနော်ဒါကြောင့်ဒါပေမဲ့ဘုရားသခင်ရဲ့ဂရုတော်ကတော့ခရစ်တော်၌ယေရှုခရစ်အားဖြင့်ယုံကြည်ခြင်းအားဖြင့်ပေါ့နော်ယုံကြည်သူများအားလုံးကိုပေးဆွမ်းနိုင်တာဖြစ်တယ်အဲဆိုပြီးတော့အဲကျင့်ပွင့်ထားတာဖြစ်တယ်ဒါကြောင့်အငယ်25:26ကိုသွားကျင်တာဖြစ်တယ်အဲမို့သို့တော်လည်းယုံကြည်ခြင်းရောက်လာတဲ့အခါငါတို့သည်တိုးထိန်လက်မှလွတ်ကြသည်ဘယ်သို့နည်းမူကသင်တို့အပေါင်းသည်ခရစ်တော်ယေရှု၌ယုံကြည်သဖြင့်ဖျားသခင်သားများဖြစ်ကြသည်ဆိုပြီးတော့ပြောထားတဲ့โอเคชูคิดตัวนั้นยงจีได้คํามาเราพวกอ่ะปัญญาเตียะทิ้งชุบหมู่อ่องมาณีผู้อย่าแล้วไม่รู้တော့ဘူးเนาะปัญญาบาตาอีရဲ့บาตาอีออกดิบาตาอีရဲ့ทิ้งชุบหมู่ออกดิเราอะติ้นတော်ดีตะสัญญายักแว่สัญสัญญาอะติ้นတော်เลีดีมาဆိုလို့ရှိရင်เราอะติ้นတော်မျိုးလေးဆိုเนาะทิ้งชุบหมู่လေးရှိရောเนาะสีกันดิดีญาดิဖြစ်တယ်ဘောเนาะရှိတဲ့ခါမှာဒီလိုဒီญาดิအဲကနေလွတ်မြောက်ဖို့တန်တဲ့အဲယုံထက်ဖို့မဟုတ်ဘူးနော်ယုံထက်ဖို့မဟုတ်ဘူးလွတ်မြောက်ကိုကိုကိုမိမိကိုမိမိလွတ်မြောက်ဖို့ရန်အတွက်ကျွန်တော်တို့ရဲ့စိတ်နှလုံးကိုလွတ်မြောက်ဖို့ရန်အတွက်အဲလှုပ်ဆောင်ရမှာဖြစ်တယ်ဒါကြောင့်မို့20ကျော်ဒီအရွယ်ရောက်တော့အတန်းများကဒီတိုးထိန်ဒီအထိန်လက်မှလွတ်တကယ်သူပေါ့နော်ဒါကဓမ္မဟောင်းချိန်ကာလကနေပြီးတော့အထိန်လက်မှရွေးချယ်ထားတဲ့လူတွေကပေါ့နော်မျိုးစုတငယ်ကဲသူပဲဖြစ်ဓမ္မဟောင်းထဲမှာရှိတဲ့လူတွေကလူတို့တငယ်ကဲဒီပဲဖြစ်တယ်ဒါဒါမဲ့ဓမ္မကတိကာလအရွယ်ရောက်တဲ့လောက်ရောက်တာလဲလူတွေကြတော့ဗာအရွယ်ရောက်ပြီးတော့အရွယ်ကောင်းတဲ့လူတွေပဲဖြစ်တယ်ဖြစ်တယ်ဆိုတော့ကိုယ်ကဂျင်းဝေးကြခံတယ်ဗာဒါကြောင့်ကျွန်တော်တို့ရဲ့ယုံကြည်ခြင်းအဖြစ်ခစ်တော်နဲ့အတူတသားတည်းရှိနေရမှာဖြစ်တယ်ဒါကြောင့်မို့ကိုတော်၌ကျွန်တော်တို့ကဖျားသားများဖြစ်လာကြတာဖြစ်တယ်ကိုတော်နဲ့ဒီတသားတည်းတသေးတသားတည်းဖြစ်မှကိုတော်ဒီကိုတော်နဲ့အတူဗောနော်ဖျားရဲ့အသားသမီးတွေဖြစ်သွားတာဖြစ်တယ်ဒီအထိန်လက်မှလွတ်တယ်ဆိုလို့ရှိရင်ဒါနိုးစုတငယ်လို့ဖြစ်တယ်ကျွန်တော်တို့ကနိုးစုတငယ်မဖြစ်ရဘူးเนาะမဖြစ်ရဘူးဒီအထိန်လက်မှလွတ်သွားတဲ့အရွယ်ရောက်ပြီးသားသွားတဲ့ဘောเนาะဒီဓမ္မတိယုံကြည်သူတွေဖြစ်ဖို့ရင်ဖြစ်တယ်ဆိုပြီးတော့ကြီးမွေးထားတာဖြစ်တယ်ဘောเนาะဒါကြောင့်မို့ယုံကြည်ရဟူသည်မှာခရစ်တော်ထဲကိုကျွန်တော်တို့ကယုံကြည်ရန်ဖြစ်ပြီးတော့ဘောเนาะဗတိဇံခံရဲဆိုတာကခရစ်တော်ထဲသို့ပရိသန်ခံရဖြစ်တယ်ဗောနော်အဲဒါယုံကြည်ခြင်းနဲ့ပရိသန်ခံခြင်းတစ်ခုပါပါကျွန်တော်တို့ခစ်တော်အတွင်းတဲသို့အထဲကိုရောက်နိုင်ပြီခစ်တော်ကိုယူတည်ဝိဆောင်ဝိရှင်ကခစ်တော်နဲ့တသားတဲတကူတဲရှိဖို့ရန်အတွက်ဖြစ်တယ်ဒါကြောင့်မို့ဟိုနဲ့ပရိသန်ခံတယ်နဲ့ပရိသန်ကကျွန်တော်တို့ယုံကြည်သူယုံသူများအားသူတို့လူဟောင်းအခြေအနေမှာထုတ်ဆောင်ရလူသစ်ထဲသို့ခေါ်ဆောင်ပေးပြီးသူတို့လူဟောင်းဘဝကိုဆုံးသက်ကခစ်တော်ဤတိတော်အတ္တာနဲ့စပြုခြင်းဖြစ်တယ်ဆိုပြီးတော့ဒီထဲမှာအဲကျင်းဝေးထားတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကအဲလူဂါတိလူတွေကိုရှင်ဘောလူကဖြစ်တယ်လူတစ်လူတွေဖြစ်တယ်ဘောနော်ခစ်တော်ထဲကိုရောက်ရှိသွားတဲ့လူတွေဖြစ်တယ်ဆိုပြီးတော့ပြောထားတာဖြစ်တယ်အဲလူတစ်တူကခစ်တော်နဲ့လုံးလုံးလည်းလည်းရှိနေရမှာဖြစ်တယ်ဒါအဲ့ဒီနေရာမှာကျွန်တော်တို့ကဇာတိဖြစ်ပြီးကျွန်တော်တို့ရဲ့ဇာတိမှာမှားယွင်းမှုများနဲ့ကျွန်တော်တို့ရဲ့မူလအချင်းစရဲ့များအတွက်အဲနေရနေရမရှိအသွေးသားနေရတွေမရှိဘူးနော်အဲလူတစ်တူအဲမှာပါဘာနေရမှမရှိဘူးအသွေးသားကြီးခိုနားစရာလည်းမရှိဘူးအဲလူတစ်တူဆိုလို့ရှိရင်ဒါတော့လုံးလျားလျားကိုရောနဲ့ရှိတဲ့သူတွေပဲဖြစ်တယ်ပေါ့ဒါကြောင့်မို့ဒီအပြင်ဟန်ကဒီအပြင်အားဖြစ်ရရှိတဲ့မျိုးစေ့တွေဖြစ်တယ်ကျွန်တော်တို့တွေကဒါကြောင့်အာဗျံနဲ့ခစ်တော်တည်းဟူသောမျိုးစေ့ရှိရဲဆိုရမျိုးဒီမျိုးစေ့ကလို့လဲဆိုမျိုးစေ့ဒီအာဗျံနဲ့ကြတဲ့မျိုးစေ့ကဒီနေ့ကျွန်တော်တို့ဓမ္မတိယုံကြည်သူများတွေဖြစ်တယ်ဗောနော်ဘုရားသခင်ရဲ့ယူကောက်သူများဖြစ်လည်းဖြစ်တယ်အရွယ်ရောက်လာတဲ့သူတွေလည်းဖြစ်တယ်ကဲဗောနော်ဘောဒီသိရှမီလာကဲ့သို့ခစ်တော်နဲ့ကြွားတဲ့
ပူတွေမဟုတ်ဘူးเนาะပြည့်ညက်ခစ်တော်နဲ့နှစ်กว่าခုနှစ်กว่าပြီးတော့ပြည့်ညက်တရားအောင်နဲ့ရှိနေကြတော့ဂျူးလူမျိုးများဒါအသေးသားနဲ့အသေးသားနဲ့ဆိုင်တဲ့သူတွေပေါ့เนาะကျွန်တော်တို့ကပြည့်နဲ့ပြည့်ညက်တရားနဲ့ပြည့်ညက်တရားအောင်မှာမရှိဘူးねရှိပဲတော့เนาะဣဇက်ကဲ့သို့ဂရိတော်နဲ့ဆိုင်တဲ့အပြန်ရဲ့အမွေခံများဖြစ်တယ်လေဆိုပြီးတော့ကျင်းမွေးထားတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကခစ်တော်၌ရှိတော်သူများဖြစ်နေရမှာဖြစ်ပြီးတော့လေပြည့်ညက်တရားနောက်သို့လှည့်ပြန်သွားသူများအဲမဖြစ်ကြရဘူးဆိုပြီးတော့အဲကျင်းမွေးထားတာဖြစ်တယ်ဒါကြောင့်ဒီအဲမှာဆိုလို့ရှိရေဘောနော်ခန်းကြီးအဲ6ထဲမှာ29ထဲမှာဆိုလို့ရှိရင်ကျေးဇူးတော်ကခစ်တော်နဲ့အတူရောက်လာပြီးတော့မှာကျေးဇူးတော်ကဘာခစ်တော်နဲ့အတူရောက်လာပြီးတော့ဂရိတော်ကိုလည်းအဲပြစ်ဆုံးစီတယ်ဆိုပြီးတော့အလေလေးမှာပြောထားတာဖြစ်တယ်။ဤအားလုံးကဘုရားဘက်မှာဖြစ်တယ်ဗောနော်။ဘုရားဘက်မှာဖြစ်တယ်။ဘုရားဘက်မှာဖြစ်တဲ့ຢာကကျေးဇူးတော်ခစ်တော်နဲ့အတူရောက်လာတာဟာဖြစ်တယ်ဗောနော်။ဒါကြောင့်ကျွန်တော်တို့ဟိုဘက်မှာဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ဒီမျိုးစေ့တည်းဥဆိုခစ်တော်၌ရှိသောအရာအားလုံးကိုသိမြင်နားလည်ရန်နဲ့စင်ကျင်စဉ်းစားရန်နဲ့မွေးလျော်ခံစားရန်နီးလန်းဖြစ်ပြီးတဲ့ပြည့်မြောက်ပြည့်စုံအဲပြည့်မြောက်ပြည့်စုံမှုလိုအပ်တယ်ဗောနော်။ဒီຢာကကျွန်တော်တို့အဘက်ဖြစ်တယ်ဗောနော်။ဒါကြောင့်မို့အမြဲဘုရားဘက်အမှအကျေးဇူးတော်ဖြစ်ပြီးတော့ကျွန်တော်တို့ဘက်ကတော့ယုံကြည်ခြင်းပဲဖြစ်တယ်ကျွန်တော်တို့ဘက်ကယုံကြည်မှုပဲဖြစ်တယ်ဘုရားဘက်ကတော့ပြီးပြည့်စုံဆုံးပြီးပြည့်စုံသွားပြီပေါ့နော်ကျွန်တော်တို့ဘက်ကတော့တကယ်မှတကယ်မှအတွင်းထဲမှာယုံကြည်ဖို့ပဲဖြစ်တယ်ဆိုတော့ဒီအဲမူလရောစာသုံးရပါတယ်ဒါကြောင့်ဟိုဒီနေအေဖက်ခန်းကြီး44ထဲမှာဆိုလို့ရှိရင်တွေ့ရတဲ့သူငယ်ဝရဂရိဝဝစကားကအတူတူပဲဖြစ်တယ်ရေမရောက်သေးသောသူကိုအာဒီညဉ့်ညင်းဖြစ်တယ်ဗောနော်ဒီကျွန်တော်ဆောက်ထုတ်ထင်းလို့ဒီအရွယ်မြောက်တဲ့လူကိုအဲကျွန်တော်အထင်းနေတယ်မှာပဲအထင်းအလက်ထဲမှာပဲရှိတယ်ဗောနော်အထင်းလက်ထဲမှာရှိပြီးတော့အထင်းလက်မှာလွတ်သွားတော့မှဖရာရဲ့တာသမီများဖြစ်တယ်ဗောနော်ဒါကြောင့်မို့ဒီဖရာသခင်ရဲ့အစီမံကိန်းမှာပြည့်ညက်တရားရဲ့လှုပ်ဆောင်ခြင်းများကိုဟိုဒီပို့ဆောင်ခဲ့ပို့ဆောင်ထားတာဖြစ်တယ်ဗောနော်ဖတ်စီနဲ့အချိန်ကာလမရောက်မီဆိုတာကဗာနော်ခစ်တော်ရဲ့ပထမဆုံးကြွလာခြင်းအချိန်မရောက်မီမှာဓမ္မသစ်အချိန်ကာလကိုရည်ညွှန်းခြင်းဖြစ်တယ်ဆိုတော့အကျဉ်းဝေးရတာဖြစ်တယ်ဒါပေမဲ့ဓမ္မဟောင်းကာလခစ်တော်ဓမ္မကြွလာတဲ့ခါပထမအချိန်ကြွလာတဲ့ခါဗာနော်ဓမ္မဟောင်းကာလပြီးဆုံးသွားပြီးဆုံးသက်သွားပြီးဖြစ်တယ်ဓမ္မသစ်ကာလကိုစတင်နေတာဖြစ်တယ်ဒါပေမဲ့ဓမ္မဟောင်းကာလမှာရှိနေတဲ့အချိန်မှာတကယ်အရွယ်မရောက်သေးတဲ့သူတွေထိန်လက်မှာပဲရှိပြည့်လူတယ်ဒါပေမဲ့ခစ်တော်ကြွလာတဲ့ခါမှာဓမ္မသစ်အဲ့အထိန်လက်မှာလွတ်ပြီးတော့မှတကယ်အရွယ်ရောက်တဲ့သူတွေဖြစ်သွားတယ်ဗောနော်အရွယ်ရောက်တဲ့သူတွေဖြစ်သွားတယ်ဖြစ်တယ်ဒါကြောင့်ဟိုဘုရားသခင်ရဲ့သားတော်ပါဗောနော်ဂရိတော်နဲ့ပြီးခဲ့တဲ့အတိုင်းအဲမိမရဲ့မျိုးစစ်ထဲကနေပြီးတော့မှသူမွေးဖွားလာခဲ့တာဖြစ်တယ်ဗောနော်ဒါကြောင့်ခစ်တော်ကပြည့်ရတရားအောက်မှာမွေးဖွားလာခဲ့တာဖြစ်တယ်နော်အင်္ဂလိပ်စာဆောင်4000လုံးမှာပြည့်ညက်တရားကိုအင်္ဂလိပ်စာဆောင်4000နဲ့မှာကြည့်မယ်ဆိုရင်ခစ်တော်ကပြည့်ညက်တရားကိုစောက်ထင်းခဲ့တာဖြစ်တယ်ပြည့်ညက်တရားအောက်မှာမွေးဖွားခဲ့ပြီးပြည့်ညက်တရားကိုစောက်ထင်းခဲ့တာဖြစ်တယ်ဒီရာကဘာဖြစ်လဲဆိုတော့ကျွန်တော်တို့အတွက်ကျွန်တော်တို့ကိုရွေးနှုတ်ဖို့ဖြစ်တယ်နော်ရွေးနှုတ်ဖို့ဖြစ်တယ်ကျွန်တော်တို့မလုံနိုင်တဲ့အရာတွေအတွက်သူကလှုပ်ဆောင်ပေးခဲ့တာဖြစ်တယ်ဒါကြောင့်မို့လှုပ်ဆောင်ပေးခဲ့ပြီးတဲ့ခါမှာသူကရှင်မထမောက်ပြီးတော့အသက်ပေးတဲ့ဝိညာဉ်တော်ဖြစ်လာပြီးတော့ကျွန်တော်အแทးကိုရောက်ရှိလာတဲ့ခါမှာခစ်တော်နဲ့ဝိညာဉ်တော်ရဲ့အသက်မှဆာခြင်းကိုကျွန်တော်ကမွေးလျော်ဝမ်းမြောက်ပြီးတော့မှဘုရားသခင်ရဲ့တားအရာမှာတည်နေကြရမှာဖြစ်တယ်ဘုရားသခင်ရဲ့တားသမီးဖြစ်ဖို့ဆိုလို့ရှိရင်ဘုရားသခင်တားသမီးဖြစ်လို့ရှိရင်အထင်းလက်မှလွတ်တဲ့သူတွေဘယ်နော်ကျွန်တော်ဖြစ်မှလွတ်တဲ့လူတွေဖြစ်တယ်ဆိုတော့ကိုစားသုံးရပါတယ်ဖြစ်တယ်ဒါကြောင့်ဘုရားသခင်ရဲ့စီမံကိန်းမှာကျွန်တော်တို့ကဘုရားသခင်ရဲ့ဂရိတော်ကောင်းကြီးမင်္ဂလာမြတ်အမွေခံတော်သူများတည်ပြီးတော့ဘုရားသခင်သားများဖြစ်စီရန်ဖြစ်တယ်ဆိုပြီးတော့အဲဒီမှာစားသုံးရတာဖြစ်တယ်။ဒါကြောင့်မို့ဒီငယ်6မှာဆိုလို့ရှိရင်ကျွန်တော်နဲ့တင်တို့ဒီတဲ့သားဖြစ်တော်ကြောင့်အဘောက်ခေါ်တတ်သောသားရဲ့ဝိညာဉ်တော်ကိုတင်တို့แท้သို့ဘာလဲဘုရားသခင်စီလွတ်တော်မူရဲ့ဆိုပြီးတော့ခန်းကြီးလေးအဲငယ်ခုနှစ်6ထဲမှာပြောကြတဲ့ခံပါဘောနော်ကျွန်တော်ထဲမှာရောက်ရှိရတဲ့ခံအဘဆိုခေါ်တက်တော့တကယ်မှလေးနဲ့တဲ့ချစ်ချင်းမြတ်တာနဲ့ခေါ်တက်တဲ့နဲ့ရှိုင်းဆုံးခေါ်တဲ့ချစ်ချင်းမြတ်တာနဲ့ချစ်ချင်းမြတ်တာနဲ့သူ့ရဲ့အဖကိုခေါ်တက်တဲ့ဝိညာဉ်တော်ကကျွန်တော်ထဲမှာလာပြီးနေတဲ့ခံပါဘောနော်နေတဲ့ခံမှာကျွန်တော်တို့ကရရှိခံစားတဲ့ခံမှာဒီချစ်ချင်းမြတ်တာကြောင့်ဆိုတော့ကျွန်တော်တို့ကဖခင်ရဲ့တားသမီးတွေဖြစ်သွားတာဖြစ်တယ်ဒါကြောင့်မို့
ne phaya thakin ya chano ru ye atat phit de bano chano ru atat le phit de winyin ne chano ru phaya thakin ga atat phit mon ga chano ru winyin daw go pe jin ma ba chano ru pinyet tya go saut thin thun yaw ma hout khe ne bano chano ru ga ko daw ye ta mya phit daw jaw phit de di chano ru go da pinyet tya go saut thin daw tu mya mya a phit ne shi shi lo shin ye chano ru ga phaya thakin ye atat go le ya ma mho bano winyin daw go wan myaw nan lo a khwin go le ma ya Pinya de Aoma Shinri Ludiga, okay, women no go. But I eat a machine, but Roma, women no go, one else for them, Lula Punlem, she, you know. But I eat Oma, but look out to Yasa women, you know, Lakanya, Yagama, Muli, or one yawching, you see, Yamachi. When the one yaw queen gule, Genoa, Yashia, Chite, Tanamo Piae, Tadami, Yapsima, Genoa, a tie. ပေါ်မကျွားတဲ့မာဇမှုကိုလည်းနေ့ရက်စတိုင်းခံရတာဖြစ်တယ်ဒါကြောင့်ဝိညာဉ်တော်ကဖျားသခင်ရဲ့သားတော်အဲသားတော်ဤဝိညာဉ်တော်ကဖျားသခင်ကအပြန်အခရီးပေးတဲ့ကောင်းကြီးမင်္ဂလာအဓိကရာဖြစ်တယ်နော်အဓိကရာဖြစ်တယ်ဆိုပြီးတော့စာတုံးရတာဖြစ်တယ်ဒါကြောင့်ဒီအဘအဘကိုတဲ့တော့ဝိညာဉ်တော်ကကျွန်တော်အแทးမှာရောက်ရှိလာတဲ့ကောင်ဩဒီတကယ်မှာချစ်မေတ္တာနဲ့ခေါ်တဲ့ ဝိညာဉ်တော်ကဘုရားကိုတအားချစ်တဲ့ဝိညာဉ်တော်ကကျွန်တော်အแทးမှာရှိနေတာကမှာအာကျွန်တော်တို့ဒီရာကိုစဉ်းစားတာဩတကယ်ပဲမူးလေးရောဝမ်းမြောက်ရတာဖြစ်တယ်ဟိုတခင်ရှိကိုတော့ကိုကြည့်နေတယ်ဘုနော်ဒီငယ်စက်တိမှာငါကိုကြော်ပြီးရောပဲစီးသေးခြင်းပါလေဘုနော်ငါဒီတဲ့တင်တို့စီမှာအချင်းကြီးစူးစမ်းအထုတ်တည်ဦးတင်တို့ဦးအကြောင်းကြောင့်စိုးရင်လေးရရှိဘုနော် ကလာတိလူတွေကိုအာလူတွေကိုဒီဖျားသေးသူဒီခရတော်သေးသူခစ်တော်သေးကနေလွဲချော်သွားခြင်းမရှိဘဲနဲ့ခစ်တော်သေးသူပြန်ဝင်လာတဲ့ခါမှာဘောနော်ရောက်အောင်လှုပ်တဲ့ခါမှာသူကအာသူကြိုးစားတဲ့အရာတွေကအချင်းကြီးတက်တက်ချင်းကြီးတက်တက်ကြိုးစားနေတယ်ဆိုတော့သူစိတ်ခံစားချက်ရှိနေတာဖြစ်တယ်ဘောနော်ဒါကြောင့်ဘာလို့လဲဆိုတော့သူဖျားနဲ့လွဲချော်သွားတာဒီနှုတ်ဖျားရဲ့နှုတ်ကပတ်တော်နဲ့လွဲချော်သွားတဲ့အခါမှ
ောလူရဲ့ကျိုးသားအထုံကတကယ်ပဲစိုးရင်ကြာလည်းဖြစ်ခဲ့တယ်ပေါ့နော်။ဒါကြောင့်ကျွန်တော်တို့ဒီအတန်တို့ကိုပဲတော့စားနေတန်းနဲ့သူနဲ့မှထိုင်နေတန်းလန်းနေပေါ့နော်။စားနေတလန်းနဲ့ဒီရှေးကနေပြီးတော့ဒီအတန်တို့ကိုပဲတော့ကိုစားတော်မူပြီးတော့မွေလျော်ဝမ်းမြောက်ပြီးတော့မှသူတို့မှပြည့်ရှံပြီးကျွန်တော်ထဲကိုကျွန်တော်ထဲကိုစီးဝင်စီဖို့အတွက်ဒီအတန်တို့ကိုပဲတော့စီးဝင်စီဖို့အတွက်လှုပ်ဆောင်နေတဲ့သူတွေအတွက်ကျွန်တော်တို့တွေကပေါ့နော်။အချင်းနီးတက်တက်မဖြစ်စီရပဲနဲ့စိုးသူတို့ရဲ့စိုးရင်စီရမဖြစ်စီရပဲနဲ့ပေါ့နော်။အဒီအသက်နှစ်ခုဘက်တော့ကိုပဲနေရရှင်တိုင်းကျွန်တော်ဖျားနဲ့ဖြစ်ဖျားအသက်နဲ့ဖြစ်ဖို့အတွက်အဖြစ်တယ်ဆိုတော့ကိုခံစားရတယ်အဲဒီဒီငါဒီရဲ့ကိုနာချင်းတွေကအိမ်လူကြကိုတင်တော့အထက်ကဟောပြောသူကြောင့်ကိုသူတို့သိကြပြီဆိုတဲ့အရာကိုပါပေါ့နော်အဒီရာကခုနပြောထားဒီကိတန်းရှင်ဘောလူကရှင်ဘောလူတရားဟောနေအိမ်နေဖြစ်နေတဲ့ချိန်မှာနဲ့ကိုနေရှင်ဘောလူကိုလည်းတရားအိမ်ဝင်တရားဟောနေတဲ့အချိန်မှာသူကတအားကြီးမွေးလျော်ဝမ်းမြောက်ခဲ့တဲ့အခြေအနေကဒီအခြေအနေလာဖြစ်တယ်ဒီကိုနာပေမဲ့နေရှင်ဘောလူကဘာဖြစ်လဲဆိုတော့ sorry ညီကိုတို့တင်တို့ကိုငါဖြစ်ဤတဲ့ငါကဲ့သို့တင်တို့ဖြစ်ကြလို့ဟုတ်တောင်းပန်ဤဆိုတာတင်တို့ဒီရှင်ဘောလူကအရင်တော့ကသူကဘာသာရေးထဲမှာပဲရှိတဲ့လူဖြစ်တယ်ဒီဘာသာရေးတွေကလွတ်မြောက်လာပြီးတော့မှခစ်တော်ကိုရရှိသွားတဲ့ခါမှာရလွတ်မြောက်သွားတာဖြစ်တယ်နော်လွတ်မြောက်သွားတဲ့ခါမှာခစ်တော်ကိုမွေးလျော်ဝမ်းမြောက်ခဲ့တာဖြစ်တယ်အဲဒါကြောင့်အရင်တော့ကတင်တို့ကဲသူငါဖြစ်တယ်ပေါ့နော်ငါကဲသူပဲတင်တို့ဖြစ်ကြလို့ဆိုပြီးတော့ငါတောင်းပန်နေဆိုပြီးတော့တို့ကြပြောခဲ့တာဖြစ်တယ်ဆိုတော့ဒီမှာမွေးစားသုံးရပါတယ်အဲ့လိုပြောတဲ့ခါမှာပေါ့နော်ဒီဘာသာရေးထဲမှာလိုက်သွားတဲ့လူတွေကိုအင်္ဂလိပ်ဆရာကိုလိုက်ပြီးတော့ပြန်လည်ပြီးတော့ပြောတဲ့ခါမှာဂလာဒီလူတွေကရှင်ဘောလူကိုရန်လုတ်ခဲ့တာကိုတွေ့ရတယ်တွေ့ရတယ်ဘောနော်ဒါမဲ့တို့ဖြီးရွေးတဲ့တင်တို့ခံရတော့ဝမ်းမြောက်ခြင်းကအဖယ်နည်းတက်ကကိုမျက်စိကိုထိုးရင်ငါအပေးနိုင်လေပေးခြင်းကတင်တို့လူရှိတယ်ကိုငါတက်တည်ခံရည်အဲ့ဒီလူတွေကဘောနော်ရှင်ဘောလူကိုယခုကငါသည်တမာတရားကိုတင်းတို့ဟောပြောတော့ကြောင့်တင်းတို့ရန်သူဖြစ်တယ်လို့စစ်မှန်တဲ့တမာတရားကိုဟောပြောတဲ့ခါမှာတကယ်ရန်သူဖြစ်ခဲ့တာဖြစ်တယ်နော်ကျွန်တော်တို့ရဲ့တက်တာမှာလည်းစစ်မှန်တဲ့တမာတရားကိုဟောပြောတဲ့ခါမှာဒီလောကသားတွေရဲ့ဒီမှာရှိတဲ့ယုံကြည်သူတော်တော်များများရဲ့ရန်သူဖြစ်ခဲ့တာဖြစ်တယ်
ပြည့်တဲ့ခါမှာပေါ့နော်သူတို့တွေအတင်းတော်တချို့အတင်းတော်ဒီဒီမှာသူစာအုပ်တွေထုတ်ကြတယ်စီဝေးတွေစီဝေးတွေလောက်ကြတယ်ပေါ့နော်ဒီလွှဲမှားတဲ့နှုတ်ကပတ်တော်လေးကဟောအောင်အဲအခုအဖွဲတွေရှိတယ်ဒီဖွဲတွေရှိတယ်အဲဒီတမရရားနဲ့ပြသူတို့ကိုတအားအရာယူနေသူတို့သူတို့အแทးရနေပြီးတော့ဗောနော်ဒီဒီသူတို့အแทးရနေပြီးတော့ပျောက်သွားအောင်လို့လွင့်သွားမှာဆိုတအားဆိုရင်တအားကြီးစူးစားလာနေကြတာကိုတွေ့ရတာဗောနော်တွေ့ရတယ်အဲဒါကြောင့်ဒီတက်နှုတ်ကပတ်တော်ကိုဖះကပြန်လဲရဝิญဉ်ခုနှစနဲ့ရိုက်ဆွဲခုံနေတဲ့ခါမှာလူတွေကဒီဘာသာကြီးအแทးကနေယုံထွက်သွားတဲ့ခါမှာသူတို့ဒီမှာမခံစားနိုင်မခံစားနိုင်တော့တအားကြီးသူထဲရနေရုံထွက်သွားအောင်လို့တအားကြီးဖြစ်ပြီးတဲ့ကံမှာသူတို့ကဘာဖြစ်လဲဆိုတော့ကျွန်တော်တို့တွေကိုရန်သူဖြစ်နေထားတာကိုရန်သူဖြစ်နေထားတာကိုတွေ့ရတဲ့ကံမှာဘောနော်ဝမ်းနဲ့စရာကောင်းတယ်ဒါပေမဲ့ကျွန်တော်တို့ကတကယ်ပဲဒီရာကဖះကဝิญญ์ခုနှစနဲ့လှုပ်လှုပ်နေတယ်ဆိုကိုတွေ့ရတဲ့ကံမှာတကယ်ပဲငွေလေးဝမ်းရောက်ရတာဖြစ်တယ်ဒီရာကိုဆင်ញင်ရတာဖြစ်တယ်ဘောနော်ဒါကြောင့်ငွေနေကျွန်တော်တို့ကဒီနှုတ်ကပတ်တော်ကိုစားသုံးတဲ့အခါမှာအချင်းကြီးတက်တက်မဖြစ်စီဘူးအချင်းကြီးမဖြစ်စီရဘဲနဲ့ဥစားဘဲနဲ့ကျွန်တော်တို့ကတကယ်မှဝမ်းမိုးမွေးလျော်ဝမ်းမြောက်ရမယ်အချင်းကြီးပေါ့နော်ကိုကမွေးလျော်ဝမ်းမြောက်စွာဖြင့်ဘုရားသခင်ဖြစ်တော်ကိုမွေးလျော်ဝမ်းမြောက်စွာဖြင့်စားသုံးနေတဲ့အခါမှာကိုကိုကြည့်ပြီးတော့မှအထက်ကညီကိုကြီးတွေကပြီးတဲ့အခါမှာပေါ့နော်အာသူတို့ရဲ့ကျွန်တော်တို့ရဲ့ဝမ်းမြောက်ခြင်းတွေကသူတို့ဒီကိုပြန်လဲပြီးကူးဆက်ဖို့ဖြစ်တယ်ဆိုတာကိုအာယူမြန်ပါပေါ့နော်အစားသုံးရတာဖြစ်တယ်ဒါကြောင့်မို့ငယ်နေစင်မှာဆိုရှင်တင်တို့ကိုငါယုံမှားခြင်းရှိတော့ကြောက်တဲ့အခုတင်တို့ကိုကိုယ်တိုင်တွေ့ပြီးငါ၏စကားတန်ကိုပြောင်းရည်ပြောခြင်းငါရှိတယ်ဒီရာကိုပို့ပြီးတော့အစားသုံးရတာဖြစ်တယ်ဘာလို့လဲဆိုတော့အာဂလာဒီလူဒီကိုပြောတဲ့ခါမှာပေါ့နော်ပြောတဲ့ခါမှာသူနီးလန်းကောင်းကဲအရင်တော့ကတော့သူကအမှုတော်ဆောင်ဖြစ်နေပဲလည်းလှုပ်ဆောင်ခဲ့တာဖြစ်တယ်နောက်ကြတာဘာဖြစ်လဲဆိုတော့မိသားစုလိုပုံစံမျိုးနဲ့မိသားစုပုံစံမျိုးနဲ့တကယ်မှချင်းမြစ်တာအဲ့နဲ့ပုံစံမျိုးနဲ့ပေါ့နော်ချစ်ချင်းမြတ်တာပုံစံမျိုးချစ်ချင်းမြတ်တာနဲ့ပြပြီးတော့အဲသူနီလန်းရှာပြီးတော့ပြောခဲ့တာဖြစ်တယ်ဒါကြောင့်မို့ကျွန်တော်အသွေးသားဘလို့ပြောပြောကြလဲဆိုတော့ပေါ့နော်အသွေးသားရမွေးဖွားသောသားများနဲ့ဆက်ညင်မဲ့ဖြစ်သောဝိညာဉ်တော်ရမွေးဖွားသောသားများအကြောင်းဘုန်းကြီးကသူနီလန်းဖျားနီလန်းသူနီလန်းအားဖြင့်နီအားဖြင့်ဘလို့ပြရမလဲဆိုဖျားရဲ့ဖွင့်ပြခြင်းအားဖြင့်ဒီအာဗြဟံအနေအာဗြဟံနဲ့ဒီဣဇက်နဲ့နေအပြန်နဲ့ဣဇက်နဲ့အကြောင်းဟာကရနဲ့ပေါ့နော်ဒီစာရနဲ့အကြောင်းကိုပြောခဲ့တာဖြစ်တယ်အကြောင်းကိုသခင်ဘိုးလူဒီအနှုတ်ကပတ်တော်ကဒါပဲမွေးလျော်ဝမ်းရောရတာဖြစ်တယ်အဲဒါဒီတမန်တော်ရဲ့စကားသွားဒီချိန်မှာပြောပြတယ်တမန်တော်ရဲ့စကားသွားလာကိုအကြည့်တဲ့ခံပါပေါ့နော်ဒီသူ့ရဲ့မိခင်တယောက်အဖြစ်သူ့ရဲ့ကလေးများကိုအဲသူ့ရဲ့ကလေးကိုချစ်ခင်မြန်လို့ဆိုတာပြောတဲ့စကားများပြောခဲ့တဲ့ကဲ့သို့ပဲဗာပြန်လဲပြီးစကားကိုပြန်လဲပြောင်းခဲ့တာဖြစ်တယ်။ငယ်နေမိမနှစ်နှစ်ယောက်ကိုတွေ့ရတယ်ဗောနော်မိမနှစ်ဦးရှိတယ်။အဲတူကမိမတူကတော့မြေကြီးစပိုင်းဆိုင်ရာဗောနော်တူကတော့အဲကောင်းကင်ဆိုင်ရာဖြစ်တယ်။အဲပြီးတော့မှယေရုရှင်နှစ်ခုရှိတယ်ဗောနော်အထက်ရဲ့ယေရုရှင်နဲ့အောက်ရဲ့ယေရုရှင်နဲ့တွေ့ရတယ်။ပြင်းရဲ့တရားနဲ့အခြားတစ်ခုကတော့ဂရီတော်ဟူရဲ့ဂရိတော်ဟူသောဗြိဉ္ဉ်တရားဖြစ်တယ်ဗောနော်အသွေးသားနဲ့ဒီကိုဖျားနဲ့ဝိညာဉ်တော်အရာဆိုပြီးတော့နှစ်ခုကိုနိုင်ရှင်ပြတာဖြစ်တယ်ဗောနော်ဟာကရနဲ့ဇာရာနဲ့ဗောနော်ဟာကရကမြကြီးအောက်မှာရှိတဲ့ရုပ်ရှင်မြို့ပဲဖြစ်တယ်ဗောနော်အောက်ရဲ့မြကြီးရပဲဖြစ်တယ်ဇာရာတော့အထက်ရရုပ်ရှင်မြို့တိခေါင္ကွင်တိနေအဲမြေကြီးတက်ပဲဖြစ်တယ်ဘောနော်ဒီဣရှာမီလာကတော့အသွေးသားအဖြစ်တယ်ဒီစာရာကတော့ဂရိတော်နဲ့ရရှိရဲ့နော်ဝိညာဉ်ဖြစ်တယ်ဆိုတာကိုဒီရာအဖြစ်အဲဒီအဖြစ်ရှင်းလင်းစွာဖြစ်ဒီဂရာလူတီကိုအကျဉ်းပုခဲ့တာဖြစ်တယ်ဟာဂရာကဘာမလဲဆိုတော့ပြည့်ညတ်တရားအောက်မှာအဲပြည့်ညတ်တရားပဲဖြစ်တယ်ဗောနော်ပြည့်ညတ်တရားအောက်မှာရောက်ရှိတဲ့လူကတော့ပြည့်ညတ်တရားအောက်မှာနေတဲ့လူကတော့ဗာလို့နည်းဣရှမီလာပဲဖြစ်တယ်ဗောနော်ဒါပေမဲ့ဂျွန်နေပဲဖြစ်တယ်ဒီခုယခုလက်ရှိယေရုရှင်မြို့မှာရှိတဲ့ယေရုရှင်မြို့ကမိဖွားတဲ့သားသမီးအားလုံးကအဲဂျွန်နေပဲဖြစ်တယ်ဗောနော်ဂျွန်နေပဲဖြစ်တယ်ဟုတ်ဖြစ်တဲ့နောက်မာဒီစာရာဖြစ်တယ်စာရာဖြစ်အားဖြစ်ဖြစ်တယ်အဲကောင်းကင်တင်းတဲ့မြကြီးတင်းမှာဖြစ်တယ်အဲဝိညာဉ်အားဖြင့်မွေးဖွားတဲ့လူတွေကဘုရားရဲ့သား
နဖျားရဲ့သားသမီးတွေပဲစစ်မဲ့နဖျားရဲ့သားသမီးတွေဖြစ်စေပြီးတော့အဲဘာကြည့်မှုခဲ့တာဖြစ်တယ်ဒါတော့ဖြစ်တယ်ဒါကြောင့်မို့နေဒီဒီပြည့်ညက်ငွေနဲ့စနေမှာဆိုရင်ပြည့်ညက်တရားပြည့်ညက်ကျန်းစာနဲ့လာသူဒါအပြန်နဲ့သားနှစ်ယောက်ရှိပြီးတဲ့သားတစ်ယောက်ကကျမ၏သားဖြစ်တယောက်ကကျမမဟုတ်တော့မိမ၏သားဖြစ်ဒီငွေနဲ့စသုံးမှာကျမ၏သားသည်အသေးသားအဖြစ်ဖွားတတ်သောသားဖြစ်ကျမမဟုတ်တော့မမဟုတ်တော့မိမ၏သားသည်ဂရီတော်အဖြစ်ဖွာတော်သားဖြစ်တယ်ဆိုကြပေါ်သားဖြစ်တယ်ကျွန်တော်တို့ကဒီအသေးသားဆိုလို့ရှိရင်ကြိုးစားအထုတ်စီကြိုးစားအထုတ်ခြင်းအဖြစ်ရတဲ့ရမှုဆိုပြီးတော့အဲစားသုံးရတာဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ရဲ့လူစိတ်အလိုဆန္ဒကတော့ပြဿနာကိုဖြေရှင်းဖို့အတွက်ကဖြေရှင်းဖို့ကျွန်တော်တို့နိုင်ဆွန့်လို့ဆွန့်လို့အနံနဲ့လိုအပ်ချက်တွေတော့ရှိကြပါတော့ဒါမှကျွန်တော်တို့ရဲ့စိတ်အလိုဆန္ဒတွေကိုစွန့်ပယ်ပြီးတော့မှဘုရားသခင်ရဲ့ဖျားသခင်ရဲ့နာခံစိတ်ရှိဖို့နော်ကျွန်တော်တို့အထဲမှာအထဲမှာအတိခံချင်းတကူပဲတကူအဖြစ်လှုပ်ဆောင်ဖို့ပဲအလိုအပ်တယ်ပေါ့ဒါကြောင့်မို့ဖျားနှစ်သက်အောင်ကြိုးစားရင်ကြိုးစားရင်ကြိုးစားရင်နဲ့ကျွန်တော်တို့ကပြည့်ညက်တရားအောက်ကိုရောက်သွားတဲ့အချိန်တွေလည်းရှိတယ်နော်ဖျားကဒီဟာလေးလှုပ်ရင်ကောင်းလိုက်မယ်ဖျားကြိုက်ဖျားနှစ်သက်မှာယူရင်ကိုနီလန်းမျိုးတစ်မျိုးတွေးရင်နဲ့လုံရင်းလုံရင်းနဲ့ပြည့်ညက်တရားအောက်ကိုရောက်သွားတဲ့အချိန်တွေလည်းရှိရောဒါကြောင့်မိမိရဲ့ဇာတိအစွမ်းနဲ့အကျိုးစားအသက်ရှင်တွေအဲသူကိုကားတိုင်ကပဲကျွန်တော်တို့ကိုအမြင်မှန်ရစီပြဖြစ်တယ်ဒါကြောင့်မို့ငါလိုက်မလျှောက်နိုင်တော့ဘူးငါခွန်အားငါကြိုးစားမှုနဲ့ဖရာသခင်ကျင်တဲ့အောင်မလုပ်နိုင်ပါလားငါအထဲမှာလှုပ်ဆောင်ပေးတဲ့ဝိညာဉ်တော်ကိုပဲငါအားကိုးတော့မယ်လက်မြောက်ရှုံးပေးတဲ့တိဘောနော်ကားတိုင်ကအဲ့ဒီအထီရောက်ကိုကားတိုင်ကလုပ်ပေးတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့အသေးသားကျွန်တော်တို့ရဲ့စ조사အထုတ်မှုအဖြစ်ကကျွန်တော်တို့ကရနိုင်မှာမဟုတ်ဘူးနော်။ပြီးမြောက်မှာမဟုတ်ဘူး။ဒါကြောင့်ဒီကျေးဇူးတော်အဖြစ်လှုပ်ဆောင်တဲ့အရာကလှုပ်ဆောင်တဲ့အရာကပဲဘုရားသခင်ကအနှစ်သက်တာဖြစ်တယ်။ဘုရားသခင်ရဲ့အသားအရာပဲဖြစ်တယ်ဆိုတော့ကိုစားရတယ်။ဒါကြောင့်ကျွန်တော်တို့ကဒီဟာဒီငွေ26ချောင်းမှာတို့တော့အထက်မှာရှိသောယေရုရှလင်မြို့ဘာလဲငါတို့ဤအမိတီးဟူသောအာကျွန်မမဟုတ်သောမိမဖြစ်တယ်ဆိုပြီးတော့ဆက်ရတယ်ဗောနော်ဒီအထက်ရကကောင်းကင်တင်နဲ့နဲကောင်းကင်တင်နဲ့မိကြီးတင်ဗောနော်ကောင်းကင်တင်နဲ့မိကြီးတင်မှာရှိတယ်ဒါဂရိတော်နဲ့ရှင်တဲ့အဲပရိညင်ဖြစ်တယ်ရင်းရတော့ဂရိတော်နဲ့ရှင်တဲ့ပရိညင်နဲ့ဆက်နွယ်နေတဲ့အရာဖြစ်တယ်ဗောနော်ဒီမှာပြည့်တရားအောင်းနဲ့ရှိတော့ရှိတဲ့ကြုံများမဟုတ်ပဲနဲ့ဘောနော်ယေရှုတို့အောင်းနဲ့ရှိတော့သားများဖြစ်တယ်ဆိုတော့ဓမ္မသစ်ယုံကြည်သူများအမိဖြစ်တယ်ဘောနော်အမိဖြစ်တယ်ဘောဓမ္မသစ်ယုံကြည်သူတွေရဲ့အမိဖြစ်တယ်ကျွန်တော်တို့ရဲ့အဲကျွန်တော်တို့ဓမ္မသစ်ယုံကြည်သူများအားလုံးဟုတ်ပါတယ်အထက်အရမသူမထံမှာမွေးဖွားတော့သားများဖြစ်တဲ့ကြောင့်ဘောနော်ဒါကဲမွေးခံတဲ့သားပဲဖြစ်တယ်ဘုရားရဲ့သားသမီးတွေပဲဖြစ်တယ်ဆိုတော့ကိုစားရတာဖြစ်တယ်ဒါကြောင့်အဲကမို့ဒီထဲမှာပြောရတဲ့ကံပါဘောနော်ဒီဟာဂရကမွေးဖွားတဲ့တားမှန်နေရပါကျွန်တော်ဟာကရကျွန်တော်မွေးဖွားတဲ့တားကဤမှန်နေရဣရှမီလာပဲဖြစ်တယ်နော်ဆာရာကဆာရာအဖြစ်မွေးဖွားတဲ့တားမှန်နေမှာဣဇက်ပဲဖြစ်တယ်ကျွန်တော်တို့ကဣဇက်များဖြစ်ကြသည်ဆိုပြီးတော့ဝန်ခံဖို့လိုတယ်နော်ဝန်ခံဖို့လိုတယ်ဣဇက်တွေပဲဖြစ်ဖို့ပဲလိုတယ်ဣရှမီလာအဆီလို့ရှိရင်တော့တကယ်ဂျုံပဲဖြစ်တယ်ဂျုံအောက်ပဲလွမြောက်တဲ့သူလေးမဟုတ်ဘူးဆုံးရှုံးရင်းကိုပဲရရှိတော့မှာဖြစ်တယ်အဲဒါကကျွန်တော်တို့ကဣဇက်များဖြစ်ကြသည်ဆိုပြီးတော့အဲဒီနဒီယာကိုမိုးရီဝမ်းပောက်ရတာဖြစ်တယ်။အဲကြောင့်ကိုငွေ29မှာဆိုလို့ရှိရင်အထွေခါတဲ့အသွေးသားအဖြစ်ဖွားတော်သားကြီးဝိညာဉ်တော်အဖြစ်ဖွားတော်သားကိုနှင်းဆဲတကယ်သူထုံဤသူယခုပင်ဖြစ်တယ်။ယခုကျွန်တော်နှင်းဆဲခံရတာဖြစ်တယ်ဗောနော်။နှင်းဆဲခံရတာဖြစ်တယ်။အဲခါကြရင်အစီလေးမိတ္တာရရရှိတယ်။ကျွန်တော်ဗိုလ်တော်ဦးနေ့တိုင်းအဲတောက်ကြနေတိုင်းတောက်ကြနေတိုင်းသွားတဲ့ခါမှာကြားရတယ်ဗောနော်။ကြရတယ်ဒါပေမဲ့ဒီရာအားဖြင့်ကျွန်တော်တို့ကထွက်လာဖို့မဟုတ်ဘဲねဒီရာအထဲမှာဒီထဲမှာကျွန်တော်တို့ရဲ့အတက်ရဲ့အတက်ကသူ့ထဲမှာစီးရင်သွားဖို့ဖြစ်တယ်ဆိုပြီးတော့အဲဒီထဲမှာကျွန်တော်အဲဘုခုံးလေးဆိုနေနေတာဖြစ်တယ်ဗောနော်ဟိုကဒီထဲမှာကျတော့အဲဒီနှုတ်ကိုဒီကဘာဦးကျန်းထဲမှာကျတော့အပြန်ကဟာဂရာရဲ့ပခိုးပေါ်မှာသူအိရှမီလာလေးကိုတင်းပြီးတော့သွားတော့အဲသူ့ရဲ့သားပဲလေသားပဲဆိုတော့သူ့ရဲ့သားပဲဆိုတော့ဒါပေမဲ့ချစ်ပေမဲ့သူ့ရဲ့သားကိုချစ်ပေမဲ့ချစ်လျက်နဲ့ချစ်ပေမဲ့တန်ရုံနေရှိပေမဲ့စွန့်လို့ရတာဖြစ်တယ်ဗောနော်စွန့်လို့ရတာဖြစ်တယ်အဲဝိညာဉ်ရာနဲ့သွေးသားရာနဲ့ရောရှက်လို့မြင်သွေးသားနဲ့ဝိညာဉ်တော်နဲ့တူတူထားလို့လည်းမြင်ရောရှက်လို့လည်းမြင်ပေါင်းဖက်လို့လည်းမြင်နေလို့လည်းမြင်ဘူးဖြစ်ဒါပေမဲ့တန်ရုံနေရှိပေမဲ့ချစ်ပေမဲ့
ဆွန့်လို့ပေးရတာဖြစ်တယ်ဒါကြောင့်မို့ဟာကရပခုံးပေါ်မှာအိရမီလောက်တင်ပြီးတော့ဆွန့်လို့ခဲ့တာဖြစ်တယ်ဗောနော်ဆွန့်လို့ခဲ့တာဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ရဲ့แท้มาเลยดีอุยดาเนี่ยย่อแช่นี่อุยดาเนี่ยย่อแช่นี่เราเนี่ยหนิดตะแต่อย่าเล่ดิขึ้นนี่อย่าดิกูเราเผยทุบกูไปขึ้นดิเนาะเผยทุบไปดีหลูเนี่ยกูว่าป้องผ่อนเนี่ยดีหลูอ่ะไม่ก้าวสู่ไปแล้วดีหลูกูตั้วพี่แล้วบ่เนาะโหคว้ยขวาตั้วบ่หมดล่ะกูชื่อนี่มากูก็ตีสอดลงยาขึ้นเนาะกูไม่ชื่อนี่กูก็ตั้วมาขึ้นดิมาตีขันจริงขึ้นสิมล่ะผมเลยโหนี่วันแน่จริงนี่ผิดสิมล่ะไอ้เฉยมา तू อาผิดไปเราก็ตีขั่นနိုင်มั้ยเท่งชุบနိုင်มาผิดดิวะเนาะ तू तू อ่ะกูกูจริงๆจริงๆอาผิด तू แลเปียงเล้ซาผู้ผิดดิอย่างงูเอาผิดดิเราก็ถั่วลามาสรว่า तू อ่ะบา तू บาผิดนี่เลยสู่ล่ะกูญัศิกะกูเนี่ยอติอายุงกะติอายุงแท้กะนี่ภิ้วถั่วลาผู้ไปผิดดิถั่วลาผู้ผิด तू บาผิดนี่เลยสรว่ากูอ่ะไม่เห็นเนาะเนาะだからもうเจนเราคริสต์တော်ရဲ့ကျွန်တော်ခုနဖြစ်တယ်ဗောနော်คริสต์တော်ရဲ့အသိဉာဏ်ကအဲကျွန်တော်တို့ရဲ့အသိဉာဏ်ဖြစ်ဖို့ပဲဖြစ်တယ်ဆိုတော့ကိုဒီမနေ့အမှန်ပါလဲစားသုံးရတယ်ကျွန်တော်တို့အသိဉာဏ်ကတော့စုံုံချင်းပဲဖြစ်တယ်ဗောနော်အဲคริสต์တော်ရဲ့အသိဉာဏ်ပဲဖြစ်သူပဲဖြစ်တယ်ဆိုပြီးတော့စားသုံးရတယ်ဖြစ်တယ်ဒါကြောင့်မို့ဖခင်ကျွန်တော်တို့ကငါဒီယေရှုတော်အဖြစ်ဤဆက်များလည်းဖြစ်ဤဆက်များလည်းဖြစ်ကြတယ်ဒီအာဗြဟံခံရတဲ့ကောင်းကြီးမင်္ဂလာကိုခံရတဲ့ตาอมวยคันไอ้ตาตะมี้ดิเว้ยผิดจ๋าเนาะだจังโหโหนอกเปลี่ยนแห่ตั้วบ่หมูเฟ้เนี่ยนอกเปลี่ยนแห่ตั้วบ่หมูเฟ้เนี่ยโหบาตาอีแท้ก็นี่มาไม่ရှိเว้ยเนี่ยเนาะดิแท้มาลุ่ลัดแต่มิ้มะลุ่ดิเยมิ้มะลุ่เยตาตะมี้ดิมาอดุดกว่าปองซีနေထိုင်ဘူးပဲဖြစ်တယ်ဆိုတော့ကိုမွေးလို့စားသုံးရပါတယ်ခင်ရှိကိုတော့ကျေးဇူးချင်းမပါတယ်လို့အာမင်အာမင်